W Hello မင်္ဂလာပါ ANW Videography မှာကြိုဆိုပါရစေကျွန်တော်ရခင်နေ့ကပြောထားတဲ့အတိုင်းပဲကျွန်တော်ဒီ Premiere Pro ပေါ့နော်အဲ့ဒါအသုံးပြုပုံလေးကိုကျွန်တော်ဒီလက်တွေ့လေးစမ်းပြပေးပါမယ်ဆိုတော့ Android မှာတော့မရသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီ Premiere Pro တွေကိုဝင်လိုက်မယ်ဝင်ပြီးသွားရင်ကျွန်တော်ဒီ Home ထဲကိုဝင်လိုက်မယ်ပေါ့နော် Home ထဲမှာဝင်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာပေါ့နော်ကျွန်တော်ဒီလိုလေးပဲပြပေးမယ်ဒီမှာဆိုလို့ရှိရင်new from photo library ပေါ့နော်ဒီထဲကနေယူလို့ရတယ် file နဲ့ကနေယူလို့ရတယ် blank project တစ်ခုယူလို့ရတယ်ဒီတခြင်းတွေကို extract လုပ်လို့ရတယ်နောက်တစ်ခုကကြတော့ဒီ generate image တွေကို generate လုပ်လို့ရတယ်ပြီးတော့ image တွေကိုမှဒီခုနပြောတဲ့ video ပုံစံလုပ်လို့ရတယ်နောက်တစ်ခုကကြတော့ဒီမှာ expand image ဆိုတာလေးပါတယ်ပေါ့နော်အဲ့တော့သုံးရတာတော့အများကြီးပဲဗျเนาะသုံးရတာအများကြီးပဲဒီမှာ sign in အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ account လေးကိုချိတ်ထားတယ်ပေါ့နော်ချိတ်ထားလိုက်တယ်အဲ့တော့ဒါကတော့ကျွန်တော်စမ်းပြီးတော့ဒီ edit လုပ်ထားတဲ့ project တစ်ခုပေါ့နော်နောက်တစ်ခုအနေနဲ့ကျွန်တော်တို့ကစမ်းကြည့်ချင်တယ်ဆိုရင်ဒီမှာဒီ new photo gallery ကျွန်တော် project တစ်ခုလုပ်တဲ့ဟာတော့ဒီထဲမှာကျွန်တော်ပြပေးမယ်image to video လုပ်တဲ့ဟာလေးတော့ကျွန်တော်ဒီမှာပြပေးမယ်အဲ့တော့ကျွန်တော်တို့ကဒီမှာဒီကိုယ့်ရဲ့ပုံလေးယူလိုက်ပေါ့နော်အဲ့တော့ prompt တစ်ခုခုရေးလိုက်ပေါ့အဲ့တော့ prompt တစ်ခုခုရေးတာကရေးလို့ရေးတာတော့လွယ်ပါတယ်เนาะ funny funny to speak funny speak အဲ့လိုမျိုးပြပြီးတော့ကျွန်တော်တို့တစ်ခုရေးခိုင်းလိုက်မယ်ဒါဆိုရင်သူကဒီမှာ generate video ပေါ့เนาะ generate video ဆိုပြီးတော့သူသွားနေအဲ့ဒါ 100% ပြည့်လို့ရှင်เนาะဒီ photo ကနေပြီးတော့ကျွန်တော်တို့ကစကားပြောတဲ့ဟာလေးထွက်လာမှာပေါ့เนาะခဏဆောင်ကြည့်လိုက်ပါမယ်ခဏလေးပါကျွန်တော်နည်းနည်းလေးရတာကြောင့်မလို့နည်းနည်းပဲရေးကြည့်လိုက်တာပါဒါစမ်းပြပေးတဲ့သဘောမျိုးပါပဲသူဒါမျိုးလေးပေါ့နော်ဒါမျိုးကိုသုံးချင်တယ်ဆိုတော့ဒီမှာ use ကိုနှိပ်လိုက်ပေါ့နော်ဒါဆိုကျွန်တော် sample အနေနဲ့ပြတာပါဒီကောင်ကျွန်တော်ပိတ်လိုက်လို့ရတယ်အဲ့တော့ခုနကတော့ဒါ image to video လုပ်ပြတာကျွန်တော်ဒီမှာ project တစ်ခုလုပ်ထားတာလေးရှိတယ်အဲ့တော့ဒီမှာဒီမှာဆိုရင် video and image ဒီမှာ music and audio title and caption ဒီမှာကျွန်တော်လုပ်ထားတဲ့ဟာလေးဒီမှာရှိပါတယ်သူကကိုလောက်ချင်တဲ့ဟာဆိုရင်ကျွန်တော်တာမန်ဆိုရင်ဒီအပေါ်မှာလေဟို CapCut တို့ InShot တို့ဘာလို့ဆိုလို့ရှင်ဒီနားလေးတစ်ဝိုက်မှာသူကကျွန်တော်လောက်ရတဲ့ overlay တွေခုနကပြောတဲ့ထည့်ထားတွေဖြတ်တာတွေ audio တွေ blend တွေအကုန်ပါသူကကျတော့အဲ့လိုမဟုတ်ဘူးသူကကျတော့ဒီမှာဒီတစ်ခုဖြတ်မှာဒီမှာ split လုပ်မှာလား select လုပ်မှာလား delete လုပ်မှာလား duplicate လားဒီမှာအောက်မှာအတန်တိုး short တွေဒီမှာပါတယ်အကောင့်တဲ့တစ်ခုကလေဒီကောင်ကကျတော့ကျွန်တော်တို့ကဒီမှာ adjust လုပ်လို့လည်းရတယ်အဲ့ဒါမှ live ပြီးတော့ color ပြီးတော့ mix လုပ်မှာလား color grading လုပ်မှာလားဒီမှာအစုံပဲပေါ့နော်သူတစ်မျိုးချင်းစီကိုအများကြီးပဲလုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ကဒီ cap တစ်ခုကိုလောက်ထားတယ်ဒီမှာပေါ့နော်ဒီ scene တစ်ခုလောက်တယ်ဒီ scene တစ်ခုလောက်တယ်အဲ့တော့ကိုကအများကြီးသွားလောက်ဆရာမလိုဘူးဒီမှာကျွန်တော်တို့တစ်ခုလောက်ပြရတယ်ဒီမှာတွေ့လားဒီဟာလေးကိုနှိပ်လိုက်တယ်ဆိုအကုန်လုံးကျွန်တော်ရှိသမျှ scene တွေအကုန်လုံးကလာကျွန်တော်တို့ခုချိန်ထားတဲ့အတိုင်းပဲရောက်သွားမှာအဲ့တော့ဒါလေးကကျွန်တော်စမ်းလုပ်ထားတဲ့ဟာလေးပေါ့နော်ဒီမှာအများကြီးလုပ်လို့ရတယ်အများကြီးပဲပေါ့နော်ဒီခုချင်းစီရဲ့အသေးစိတ်ဒီလေးကတော့စမ်းကြည့်လို့ရတယ်ပေါ့နော်ကျေးဇူးတင်ပါတယ်ဒါကျွန်တော်စမ်းကြည့်ထားတဲ့ဟာလေးပါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ